Chimmy Siro ye Minglava cooking with blessing run and be my piano juice like butter. Get in it, blessing raga. Kazoon yaku, Mimi Veranda, Matanizali, Saisa Nimbo, Nila Lego, Timbia be like parello, Nangan Jamasu, Atata Zijir Kazoon yaku, Kurai Saisaroli, Chantwe by a sequel as Ayatalo, Sigla Imatama Chantara Pilo, a cover blessing run at Salaya. Let's go right now. Blessing rarely, Kazuya a seal jarole. A pima wayara, ya, kakere to jamu. Online mama, you like parelo, siaron and edgy. Davime, blessing ratine, my size ajima, sovima. Online on in a tow way varelo. A de tomason sanga, nese, si love a pa matine. Damele, oh, a pimpa la role, chichivono. Kachoni rekzuya seuli, yes in like parmelo. ပြီးရင်တော့လက်နဲ့အနှဲငယ်မွေးပေးပါမယ်ပြီးရင်တော့နှိဖူချောင်းတုံးတိရှူကိုလေအပြားချင်းနှစ်ပြားကိုခောက်လိုက်မယ်ပြီးရင်တော့အဲ့ဒီထဲမှာအဲ့ဒီရေစိမ်းထားတဲ့အဆေးကိုထည့်ပေးရပါမယ်လို့ပြီးရေကိုလည်းအမြဲတမ်းမနှက်စွင့်တခါခါလောင်းပေးရပါမယ်လို့ဒါလိုပုံစံလေးပေါ့ကဲရေလေးပါမြုပ်အောင်ထည့်ထားပြီးတော့မှအဲ့ဒါကို ထထားလိုက်မယ်ကဲဒါဒီဗလော့ပ်ကြပါတယ်ဘမပြမဆိုသုံးရက်လောက်နဲ့ဆိုရပြီเนาะနောက်နေ့မနေ့ဆိုပြန်ကြည့်လို့ရပြီပေါင်တက်ဒီမှာတော့မရသေးဘူးအဲ့ဒါဘလက်ဇန်ရယ်ဒီဗလော့ပ်ကြပါတယ်လို့အဲ့ဒါကိုလေမပေါက်သေးတဲ့အတွက်ကြောင့်မို့တ िश ူးကိုပေးသွားတဲ့အတွက်ကြောင့်မို့တ िश ူးကိုအစ်စ်ပြန်လဲပြီးတော့မှခဏအဟောင်းအဲဒီကစုံရက်ဆေးကိုပြန်ပြီးမှထည့်ပြီးတော့မှအစ်စ်လေးနဲ့ပြန်လှ
to ready phin ni ba bi lo juma ro ai ya ti utu po ma muti ba de no da di a bin pao la bo a twat ka le lo de ke lo a yan o ni pu de so yin no khana le ne twat ba de pleasant run a ra lou tha ra ai lou a ra lou tong ga so yin le na pa lao cha lai ba de lo pyo chin ma de ke da ro juma ro pa o a te pyo pin le de we de a kha ma le de lo myo ya tat de a ra o pleasant run ma pye ba ne di the ma กระซวยแยกกูไส้ป่ะมั้ยลูกไม่สวยขึ้นมาตัวอปอกก็เล้ปอกเล้ไปผอกทาไปတော့กระซวยแยกก็อเม็ดติยังต่อยมาหมดโหลเลยไอ้ห่าโกไอ้ผอกแต่ไอ้ดิอตาแน่ป่ะเนาะไอ้ห่าโกผอกไปบาลูกด่าတော့ ဒီလိုလေးနနန်ဆန်ဆန်လေးလှုပ်ထားတော့သူရအမြင့်တွေတဲ့အခါမှာအားရပါရတွဲလို့ရတယ်လေဒီပုံစံလေးစိုက်ပုံစိုက်နေရတော့အမျိုးမျိုးရှိပါတယ်နော်ဘလက်ဇန်ရောစမ်းပြမဒီပုံစံနဲ့လည်းစိုက်ကြည့်ရအောင်လို့ပြောချင်ပါတယ်ကဲအရင်ဦးဆုံးတီရှူတွေကိုလေးလေးတောင်းလေးတွေတိတိလေးလေးလှုပ်လိုက်မယ်ဘလက်ဇန်ရအဲ့ဒီအပေါ်မှာထည့်ဖို့အတွက်ဖြစ်ပါတယ်လို့တခါခါအစ်စ်လေးကြွသွားတတ်တဲ့အခါမှာတီရှူတ
มีจีเหรอเวลอัปปาเรโลติข้าวไม่ชินแล้วพี่สาวไม่ชินติข้าวจ้ารออแท้มาแท้ชินอาเพียงโอ้อเม็ดตัวละคำมาเลยตัวนั้นเนี่ยตัวลูกยาวแท้ไปเลยเด็ดบ่นั่นแน่เลยสุยาบาร์บีเนาะไอ้ปั้นใส่แต่โอ้อแท้มาเยื่อวุ้นเนี่ยมาสุรอเพลสเซอร์ก็เอาไปต้องพิวเรโลแกซาบีเนาะไอ้สุยเนาะแกติข้าวแท้ไปรอมาเพลสเซอร์โรดี ที่ชูเรียวเลยพี่อาบีมาอพอมาแท้ไหมตาเราหน้าตันนี้บ่แต่แกเราจะไม่สวยหรอกค่ะที่ชูเรียมาแท้ชิมบูที่แท้มามีจีบใส่ปีรอมามีจีบแท้ปีรอมาอพอมาเลยไอ้เรื่องเสื้อเลยไอ้เราตั้งสีพี่มาใส่เลยยากเลยเนาะไอ้เบลเซอร์ดีปงสันไอ้ใส่จีชนะอาจารย์แกส่วนที่ชูปอมาเบลเซอร์ก็ที่เสื้อเลยดีกว่าเทลายไปไหมลูก พี่รอมามีจิ๋วอ่ะพอมามาทัดแท้ไหมที่เราปองซานเลยแกก็จะเสียเลยเนี่ยติไม่ชีรอเลยไอ้เราเอาไว้ตัวไว้มาสวยเพลสเซอร์ว่าต้องเลี้ยงเสียเราไปเท่าไรแต่แกรู้ฉันไปสวยรู้อันยากจีชีเลยสวยรู้ที่มา
ထဲလို့ရပါတယ်เนาะဆိတ်ဆိတ်လေးထဲလို့ရပါတယ်လို့ဘယ်လိုရစေရလဲအရာစီကြီးလုံးလုံးလေးဒါပရမအုပ်ဆုံးစိုက်ကြည့်တဲ့သဘောအစင်တော့ပြပါတယ်လို့ဒီနေရာလဲလို့ကဲတကယ်လို့ဒီအစစ်ကိုလေဒီအပေါ်မှာပဲမြေကြီးအပေါ်မှာပဲအဲ့လိုမျိုးလက်နဲ့ထိုးထဲလို့ရှယ်လဲရပါတယ်လို့ အဲ့လိုကဲအဲ့ဆိုရင်အောက်မှာကြာတော့ရေခံထားပေးမယ်သူကဝက်ဆာပြီးနောက်ဆိုတော့လေရေကအများအားဝတ်နေဖို့လိုအပ်တယ်ကဲအဲ့လိုပုံစံလေးဒီတစ်ဘက်မှာလဲရေဝတ်နေဖို့လိုပါတယ်လို့အပေါ်မှာရေလောင်းပြီးတော့မှဒီဘလက်ဇင်ရဲ့ရှင်မှာချမ်းတဲ့အတွက်ကြောင့်မို့ပလတ်စတစ်အုပ်ပေးရပါမယ်လို့တကယ်လို့အဲချမ်းတဲ့ရာဒီချမ်းတဲ့နေရာမဟုတ်ဘူးဆိုအုပ်ပေးဆရာမလိုပါဘူးလို့ဒီတိုင်းထားပါလို့ แกตะบ้ายยောက်ลาได้อาคามาเบลเซอร์ก็จ่าเลยเนาะဒီมาจ่าတော့လေဘမပြေမှာစုံးလဲရဲ့ဆိုတော့ထွက်လာมาပြေးจ่าတယ်แกตะบ้ายยောက်ลาได้อาคามาဒီလိုပုံစံလေးထွက်လာပြီအရင်ဂျင်းတို့ဆရာကောင်းလာပဲเบลเซอร์ကလေသူအရွက်လေးတွေကိုမြင်ရတာနဲ့ကိုမဂျင်းနဲ့နေတာချစ်နေရလေမစားတော့မစားရဲ့ဘူးแกအဲ့ဆိုရင်ဒါကနောက်ထပ်တစ်ပတ်ဆိုရင်ဒီလိုပုံစံပြန်ဖြစ်လာပါပြီလို့ ပြန်အလွန်ဆုံးကြာချင်းကတော့တလကျော်လောက်ကြာခဲ့ပါတယ်လို့ဒါဆိုက်ချရပြအရာအေးတဲ့အချိန်မှာဆိုက်ထားတာကြောင့်မဖြစ်ပါတယ်လို့ကဲဒါကတော့ပေါက်လာပါပြီအမြင့်လေးတွေကတော့တေးသေးလေးတွေနဲ့တွယ်နေပါပြီเนาะကဲအမှကြည့်စမ်းအမြင့်လေးတွေတေးသေးလေးတွေကအဲ့လိုတွယ်နေပြီအဲ့ဒါကိုထပ်ပြီးတော့မှဘလက်ဇင်ရောဆောက်ရအောင်မစားနဲ့အောင်เนาะနည်းနည်းလေး ဆောင်းလိုက်ကြရအောင်လို့ဘလက်ဇင်ကတော့တကယ်လက်နဲ့ကိုချွေစားချင်နေပြီဒါမဲ့လည်းအောင်းထားလိုက်တယ်လေနောက်ရှည်တဲ့အခါမှာရှယ်စားမယ်ဆိုမှာကဘလက်ဇင်ရဲ့ပန်းချန်လေးကတော့ဒီလိုပုံစံလေးဒါဒီထဲမှာအစုံဆိုက်တဲ့ဗရန်ဒါထဲမှာဒီတိုင်းမထားဘူးဟိုဒီမှာကျက်တူရွေးနှကောင်ပပကိုင်းပေါ့ကျက်တူရွေးနှကောင်လည်းချန်ဆောက်အနေနဲ့ထားပါတယ်လို့ဘလက်ဇင်ရဲ့ချန်လေးကိုလည်း ကဲတလို့ပုံစံလေးဘလက်ဇင်ရကကဲတဆိုရင်ဒီကစွန်းခင်းလေးကိုမြင်နေရတာကွာဘလက်ဇင်ရအယောင်းကိုဂျင်းနဲ့နေတာတည့်ရတည့်ရစိတ်ချမ်းသာနေရသူ့ကိုရေလောင်းပေးရပါတယ်လို့အပေါ်မှာဖြန်းပြမလေးလက်နဲ့ဖြူးဖြူးဆိုမှအဲ့လိုလောင်းပေးပါလို့ကဲအခုကအယောင်းကိုရှင်းနေပြီเนาะကြည့်လိုက်အောင်အဲ့မှာအမြင့်တဲ့တကုံတွယ်နေပြီဒါမျိုးဒါလေးနှစ်ချင်းသုံးချင်းလေးချင်းလောက်စိုက်ထားမယ်ဆိုရင်လေဘလက်ဇင
ma tua puzi jinera. Ata necha kwezo, jetakawa, necha kwezo, tua the yagrame shire, tu linga japini yarsura, blessing rat again shriveno. A jam was saizati marelo, nangan jama nere, blessing ro yuro majaro nene ire, ile, diluponsaline, saizalo yavarelo, pioche marelo, okay. Along Biva B, Arichima, Dow, Piampaula, for ye long tapi valo, Piampaula, and not did I umatava nail, blessing along, Chai Charlie, Melum, Yoli, Mare, get us in a see you, bye bye, count on a good by Saint Job.